10နှစ်ကြာလမ်းခွဲခဲ့တဲ့စုံတွဲတွေစီးရုံမှာပြန်ဆောင်ကြတယ်အမျိုးသမီးကသူ့ရီစားနဲ့စီးစစ်ဖို့လာတာလို့အထင်မှားသွားခဲ့တာပါရင်းခွဲနေပြီပဲသူမကဆရာဝန်တယောက်ပြီးတီငိန်စွာနဲ့တာဝန်ထမ်းဆောင်ခဲ့တယ်ဒါပေမဲ့အမျိုးသားရဲ့အကြည့်ကသူမအပေါ်မှာတင်တစ်ချိန်လုံးရှိနေတာကိုသူမမသိခဲ့ပါဘူးတကယ်တော့သူတို့ဆယ်ကျော်သက်ဘဝကလေးကသူဟာသူမကိုတစ်ဖက်သက်ချစ်ခဲ့တာပါအချိန်အတော်ကြာစ조사ပြီးမှသူမရဲ့နှလုံးသားကိုသူရရှိခဲ့တာပါသူမကိုဇနီးအဖြစ်ပေါင်းတရမယ်လို့သူမျှော်လင့်ခဲ့ပေမဲ့တနေ့မှာတော့သူမကဘာအကြောင်းပြချင်မှမရှိပဲလမ်းခွဲဖို့ပြောခဲ့ပါတယ်အရန်ချရတဲ့ချစ်သူကသူ့ကိုစွန့်ပစ်ခဲ့တာကိုသူမယုံနိုင်ခဲ့ဘူးဒါကြောင့်သူမကိုအကြောင်းရင်းမေးခဲ့ပေမဲ့သူမကသူ့ကိုငီးငွေ့နေပြီလို့သာတွန့်ပြန်ခဲ့တယ်ဒါဟာသူ့နှလုံးသားကိုအကြီးအကျယ်နာကျင်စေခဲ့တာပေါ့တကယ်အကြောင်းရင်းကတော့အမျိုးသားကတထေးကြီးတူရဲ့တားဖြစ်နေလို့ပါတထေးကြီးကသူမကိုသူသားနဲ့မထိုက်တန်ဘူးလို့ပြောပြီးလမ်းခွဲဖို့ဖိအားပေးခဲ့တယ်ကိုနှိမ်ကြတယ်လို့ခံစားမိပြီးသူမကနာကျင်စွာနဲ့လမ်းခွဲဖို့ဆုံးဖြတ်ခဲ့တာပါဒါပေမဲ့10နှစ်ကြာတဲ့အထိသူတို့နှစ်ဦးစလုံးတယောက်ကိုတယောက်မမေ့နိုင်ခဲ့ကြဘူးအမျိုးသားနဲ့မိန်းကလေးတယောက်ရင်းနှီးနေတာကိုမြင်ပြီးသူမကသူ့ရီးစားအသစ်လို့အထင်မှားသွားခဲ့တာတကယ်တော့အဲ့ဒီမိန်းကလေးကသူ့ရဲ့ညီမလေးသာဖြစ်ပါတယ်သူမဒီဆေးရုံမှာအလုပ်လုပ်တာတီးပြီးနောက်သူကတမင်တကာညီမဖြစ်သူကိုဆေးရုံလာပြခိုင်းတာပါသူမကိုနေတိုင်းတွေ့နိုင်ဖို့ညီမကိုပြုစုတဲ့အကြမ်းပြချက်နဲ့ဆေးရုံကိုအငဲလာခဲ့တယ်အမျိုးသားရဲ့အမေကလည်းသူသားကရီးစားဟောင်းကိုမမေ့နိုင်သေးလို့တီးလို့ပြန်လိုက်ဖို့အားပေးခဲ့တယ်မကြခင်မှာပဲသူမကတခြားတိလောက်နဲ့ချင်းတွေ့နေတာကိုသူတွေ့သွားခဲ့တယ်သူမတခြားတိလောက်နဲ့ထွက်သွားတာကိုကြည့်ပြီးသူလည်းနောက်ကနေလိုက်သွားခဲ့တယ်အဲ့ဒီလူကသူမရဲ့ပခုံးကိုကင်မှုစူးစမ်းချိန်မှာသူကချက်ချင်းတားဆီးလိုက်တယ်အဲ့ဒီလူကသူမရဲ့ရီးစားမဟုတ်မှန်းသိသွားတဲ့အခါသူ့ကိုမောင်းထုတ်လိုက်တယ်သူကသူမကိုထီးမိုးရှင်တယ်ဒါပေမဲ့သူမမှာရီးစားရှိနေပြီလို့ထင်နေလို့သူမကရှောင်ဖယ်နေခဲ့တယ်နောက်ရက်တွေမှာလည်းသူကသူမနာကိုနီးမျိုးစုံနဲ့ကတ်ဖို့စူးစမ်းခဲ့တယ်အလုတ်စိမ့်ချိန်စောင့်နေုံတင်မကပဲအမျိုးသမီးအင်တာတဲ့အထိလိုက်သွားခဲ့တယ်အတိတ်ကအရာတွေကမင်းအတွက်ဘာမှအတိတ်ပဲမရှိတော့ဘူးလားလို့သူကမေးခဲ့တယ်ဒါပေမဲ့သူမကလည်းသူ့ကိုအဲ့ဒီမေးခွန်းအတိုင်းပဲပြန်မေးခဲ့တယ်သူမချစ်နေသေးပဲလို့ပြောမိမှဆိုလို့သူ့လက်ကိုဖြုတ်ပြီးထွက်သွားခဲ့တယ်နောက်ဆုံးတနေ့မှာတော့သူမူးနေတဲ့အချိန်သူမရှိဗီဒီယိုကောခေါ်ပြီးမေးလိုက်ပါတော့တယ်မင်းငါ့ကိုချစ်နေသေးလား